ဇူလိုင်လမှာဩဂုတ3ရက်နေ့အထိရေကြီးရေလျှံမှုတွေကြောင့်မြန်မာနိုင်ငံတဝက်လုံးမှာတည်ဆုံးသူဦးရေ18ဦးရှိလာပြီးရေပေးသိမ့်ပြီးသူ32,000ကျော်ရှိကြောင်းလူမှုဝန်ထမ်းကယ်ဆယ်ရေးနှင့်ပြည်လည်တရားချထားရေးဝန်ကြီးဌာနဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနရဲ့ဩဂုတ3ရက်နေ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဘိုးကဒီနှစ်30လောက်အတွင်းမှာဘကိုးကဒီနှစ်ရေရောတော်တော်တက်တယ်ပြောတယ်အရင်ဘကိုးဆိုတဲ့မျိုးကတော့ပြောရင်မြေနေပိုင်းများတဲ့အတွက်သူကစက်တောင်းမြေတက်ရင်ရက်ကွက်တဲ့ရေဝင်လာပြီးပါရှိတယ်နှစ်ဆင့်ဖြစ်နေကြပေါ့အဲ့ဒီနှစ်မှာတော့ပို့ပြီးတော့ရေပို့ပြီးတော့ level ပို့တက်တယ်တော့အထားတော့ရှိတယ်အဲ့ဒါတည်းတပတ်လောက်တော့ကြာမှာပေါ့ပြီးတဲ့ခါကျအခုရေရောတော်တော်ကြာပါပြီအချို့စကန်လေးဆိုပြန်တော့ရုပ်လိုက်ပြီးတော့သိရတယ်ရွှေကျင်မတ်တော့ညောင်လေးပဲညောင်လေးပဲမှာကျတော့တာလေးတစ်ခုတာတစ်ခုကျိုးသွားတယ်ပေါ့နော်အဲ့တာကျိုးသွားတော့တချို့ရွာတွေလေတွေရေဧက900ကျော်တယ်ညောင်လေးပဲမှာရေလွှမ်းခံရတာအဲ့ဒါရှိမယ်အခုရွှေကျင်မတ်တော့ရွှေကျင်မတ်တော့လည်းဒီစက်တောင်းမြေကြောက်ပဲရေလွှမ်းတယ်ရေလွှမ်းတော့လေတွေပြတ်တယ်အဲ့ဒီရေဝင်တယ်ကဲသေးစကန်နဲ့ဖွင့်မိတယ်ပေါ့ရွှေကျင်မတ်တော့ကျတော့ရန်ကုန်နဲ့အရင်နီးတဲ့အခါကျတော့ဟိုဒီကိုကြီးကဲသေးတွေကများလာတွေ့ရတယ်ပေါ့နော်ဟိုရောဒီလုတ်ခဲရလေးတွေရှိတယ်ပေါ့နော်အဲဗအန်ဖန်အားကျတော့အခုဘန်အောအဓိကသွားတဲ့နေရာမှာအခုတို့ဒီဘီလင်းနဲ့တထုံနဲ့ကြားထဲမှာရေတွေအရင်ကျော်သွားတယ်တောင်ကြရေကျော်ရေကျော်သွားတွားလိုက်ရဖြတ်ထားသလိုဖြစ်သွားတာပေါ့အဲပြီးတော့တန်လင်းမြေရေကဒီနှစ်မှာအရင်တက်တယ်အရင်တက်ပြီးတော့ဖန်ရေမတက်ဘူးတဲ့ရက်ကွက်တွေကအစရေတွေဝင်တယ်လမ်းကြောင်းတွေပိတ်တယ်အဲဆိုဖန်မျိုးတွေကလို့အပြင်ထွက်လို့မရဘူးမျိုးပြင်ကလို့အထဲဝင်လို့မရဘဲနဲ့ဖန်အားတော့ဒုက္ခရောက်တယ်ဘလို့အသေးရတယ်လောက်ပေါ့နော်အရင်နှစ်တွေကရေကြီးရတဲ့နိုင်ရှင်ရေရေကြီးတဲ့တိုင်းနယ်ပြည်နယ်တွေရွေ့သွားပြီးဒီနေ့ဟာမြန်မာပြည်တောင်ပိုင်းမှာရေပြည်ဒုက္ခပုံမခံစားခဲ့ကြရပါတယ်။အခုလိုအချိန်ကာလအတိုတွင်းမှာပဲဖြစ်ပွားခဲ့တဲ့ရေလွှမ်းမှုတွေကိုကြည့်ရင်ကျွန်တော်တို့မြန်မာနိုင်ငံဒေသတော်တော်များများဟာရေလွှမ်းမှုတံကိုခံရနိုင်တဲ့ဒေသတွေဖြစ်နေတာကိုမြင်တွေ့ရပါတယ်။ဒီအတွက်ကျွန်တော်တို့တွေသဘောအဘိအနေကိုရင်ဆိုင်ဖို့အမြဲပြင်ဆင်ထားကြရမှာဖြစ်ပါတယ်။လက်ရှိအချိန်မှာအစိုးရနဲ့အရက်ဖက်အဖွဲ့အစည်းတွေဟာကယ်ဆယ်ရေးလုပ်ငန်းတွေကိုစုပေါင်းလှုပ်ဆောင်နေကြတော့လေဒီလိုကယ်ဆယ်ရေးလုပ်ငန်းတွေဟာရေရှည်အတွက်အဖြစ်တစ်ခုဖြစ်လာမှာမဟုတ်ပါဘူး2015ခုနှစ်ကတည်းကရေပေးသင့်ဒုက္ခဇက်တိုက်ခံစားခဲ့ရတဲ့မြန်မာနိုင်ငံအနေနဲ့ဘာတွေပြင်ဆင်ထားဖို့လိုပါလဲကျွန်တော်တို့လည်းဟို2015မှာဒီစားရီအတွေ့အကြုံတွေကသူ့အနေနဲ့သူဖြစ်လာတာပေါ့နော်အခုကကျွန်တော်တို့နိုင်ငံမှာကျွန်တော်တို့လူမျိုးတွေဖြစ်ပြနေတာဖြစ်မှဆန်လေးထောက်ပံ့လာနဲ့ရေလေးထောက်ပံ့လာနဲ့ဒီရတဲ့စာရင်ဘယ်လိုကာဝယ်မလဲဆိုတဲ့ဥစ္စာက government ကအစိုးရအပိုင်းအနေနဲ့ဥဆောင်ပြီးတော့လုပ်မှာပဲကျွန်တော်တို့ကရမှာဒီတိုင်းတော့ဘယ်လိုရတာဖွဲ့စည်းရလူမှုရေးဖွဲ့စည်းအနေနဲ့ကတော့ဒီ IU ဥဆောင်ပြီးလုပ်ဖို့ကတော့မလွယ်ဘူးဗျ။တခြား planning တခြားခြားပြီးတခြား management ကောင်းကောင်းရေရှည်စီမံကိန်းလုပ်ပြီးမှကျွန်တော်ကဒါကိုလုပ်ဖို့လွယ်မှာ။ဒါပေမဲ့နိုင်ငံမှာလည်းတခြားအရေးကြီးတဲ့ကဏ္ဍတွေရှိကောင်းရှိပါလိမ့်မယ်။ဒါပေမဲ့တိုက်တွန်းစေချင်ပါလေ။တိုက်တွန်းလဲတိုက်တွန်းပါလေ။ဒါလေးချက်ကိုတော့တခြားလုပ်စေချင်တာပေါ့နော်။လိုအပ်တဲ့ဒီရပ်ပရိုက်တာဖွဲ့စည်းတွေနဲ့လည်းစီစီလုံးလုံးနဲ့မကွဲပြားမနဲ့ပူးပေါင်းပါဝင်ဖို့ကျွန်တော်လည်းတိုက်တွန်းစေချင်ပါလေဗျ။ဟုတ်ရေကြီးရေလျှံမှုတွေကြောင့်စကိုင်းတိုင်းဒေသကြီး ARD တိုင်းဒေသကြီးနေပြည်တော်နဲ့ရှမ်းပြည်နယ်တို့မှာစခန်းများပိတ်သိမ်းပြီးမူလနေရပ်ကိုပြန်လည်ပြောင်းရွှေ့ထားတော့လဲကရင်ပြည်နယ်တနင်္လာတိုင်းဒေသကြီးမွန်ပြည်နယ်ပဲခူးတိုင်းဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာတော့ကယ်ဆယ်စခန်းများဖွင့်လှစ်ထားဆဲဖြစ်ပါတယ်အဓိကကကျွန်တော်တို့ဘာလို့ရမလဲဆိုတော့အဓိကတည်းကကျွန်တော်တို့ကတော့အဓိကအကိုရမေးတယ်ဘာလို့ကျွန်တော်ကဒီကျွန်တော်ကပတ်စံပိုက်ပြီးပဲသွားတာဟုတ်ဘာလို့ဒီတခြား risk တွေမဖြစ်အောင် factoring တွေတက်တာအောင်ပတ်စံပိုက်ပြီးပဲသွားတယ်ဟိုရောဘာလို့လဲမေးတယ်အများဆုံးအဖြစ်ဆန်ပေါ့နော်ဆန်စီစားဒီနောက်တစ်ခုကသူတို့ကရင်လူမျိုးစုတော့ငရုတ်ပြငရုတ်သီးပေါ့နော်ထားပါတော့ငရုတ်ကြောက်အလားတည်းနောက်ပြီးတော့ငါတက်တာအလွယ်တကူဖောက်စားလို့ရမယ်ဟာပေါ့နော်နောက်ခေါက်ဆွဲကြောက်ပေါ့ဒါလေးတွေပဲစောင်းနေအတွက်အဓိကပို့ပြီးတော့အဆင်ပြေနောက်တစ်ခုအရေးကြီးလိုအပ်တာကအမျိုးသမီးလားစင်တော့အန်ဒါဝဲရတွေအဲ့ဒါတွေတော့လိုအပ်တယ်ဘာလို့လဲဆိုတော့အရေးပေါ်ဖြစ်နေတဲ့ကာလမှာဘယ်သူမှတော့ဒါကြီးကိုတကူတကဆွဲပြီးတော့ထွက်လာမယ့်ကဏ္ဍမပေါ်ဘူးပေါ့နော်တချို့ဒီအပြိုအရွယ်လေးတွေမင်းမပြိုလေးတွေပါတဲ့ခါမှာအခက်ခဲရှိနိုင်တယ်ပေါ့ဗျာနော်ဒါလေးတွေတော့တတိမမှုဂူမမြေကန္တာလေးတွေပေါ့နော်ထောက်ပံ့စေချင်ပါတယ်ဟုတ်ကဲ့ဂျီပေးသိမ့်ပြည်သူတွေအတွက် Brighter ဖွဲ့စည်းတွေဟာတက်တဲ့သမျှဝိုင်းဝန်းကူညီနေကြတော့လေတရေချိတ်ဆက်မှုအားနည်းချက်တွေကြောင့်အချို့သောနေရာတွေမှာအလူပစ္စည်းတွေများပြားနေပြီးအချို့နေရာတွေမှာတော့အလူရှင်တွေမရောက်တာကိုလည်းမြင်တွေ့ခဲ့ရတယ်လို့ Brighter ကိုရယ်ကိုကြတော်ရလုပ်ကိုင်သူတွေကအခုလိုပြောပြခဲ့ပါတယ်အဓိကတော့အခုတို့ဒီဘယ် Brighter အသိမဆိုပေါ့နော်ပြစ်စလက်ခတ်သွားလို့ရတဲ့အသိအရတော့ရှားပါတယ်အချို့ကတော့ဟိုဘဒူးမဆိုအခုတို့အသိပဲဖြစ်ဖြစ်အခြားအသိပဲဖြစ်ဖြစ်လိုအပ်တဲ့နေရာကိုတိုင်းရောက်ချင်တယ်အဲ့တော့တို့သေချာသွားတယ်ပထမရှိတဲ့နေမြေခံတွေရှိတဲ့ private အသင်းတွေချိန်ဆမဲ့နေမြေခံတွေက information ထုတ်တဲ့နေရာမှာသတင်းထုတ်ပြန်တဲ့နေရာမှာစစ်ကြလေးထုတ်ပြန်စေခြင်းနဲ့အဲ့မှာလည်းအဝေးရဝေးကလာကိုရဲလူတွေကပို့ပြီးတော့ထိရောက်တဲ့ဟိုလူဒဏ်မှုတွေလုံးနိုင်မှာပေါ့နော်ကုညီမှုတွေလုံးနိုင်မှာဆိုတော့အချို့နေမြေခံတွေဘက်ကလည်းအားနည်းမှုတွေရှိတယ်လုပ်ငန်းမကြောင်းကျင်မှုတွေဟိုစေနာလွန်ကဲမှုတွေပေါ့နော်ဒါမျိုးတွေလည်းရှိတယ်နေဆက်ရာကိုပို့စေခြင်းနဲ့ကိုယ့်ရဲ့အတ္တသေလေးတွေလည်းရှိတယ်အဲ့ဒါတွေကိုတွေ့ရတယ်ဆိုကြတော့လေဒီကိုနေသေးတဲ့ရွာကိုပို့ပေးစေခြင်းနဲ့ပေါ့
လူမျိုးလေးတွေလည်းအခုတို့ကြုံဘူးတယ်ကြုံခဲ့ဘူးတယ်ပေါ့နော်အတောက်လျှောက်ပေါ့3-4နှစ်မှာတောက်လျှောက်မှာလူမျိုးဆိုတော့အသင်းတွေအနေနဲ့က Pride Negan Pride အသင်းတွေကိုချိန်သလိုပဲတက်ဆိုင်ရာဌာနဆိုင်ရာလေးနဲ့လည်းချိန်ဆက်ပါညီကြီးရှင်မှုကြောင့်ကရင်ပြည်နယ်မှာစိုက်ပျိုးရေးမွေးက9000ကျော်လုံးဝပျက်စီးခဲ့ပြီးတတိယလိုင်းမြို့နယ်မှာလည်းဒုတိယကြိမ်မိထက်ကြီးတာကြောင့်စာတင်ကျောင်း16ကျောင်းပိတ်ထားရပါတယ်ဝန်ကြီးနယ်တရုံမြို့ရေးကြီးမှုမှာရေရန်ကာလကြာရှည်ခြင်းကြောင့်ရေပေးသင့်ပြီသူတောင်းခွေကန်အားအစ်စ်အစားစာနဲ့တောက်ရီတံများထောက်ပံ့ရန်အခက်ခဲဖြစ်နေတယ်လို့ပြန်ကြားရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားတာကိုလည်းတင်ပြခဲ့ရပါတယ်။ဒါကြောင့်ရေပေးသင့်ပြီသူတွေကိုမိမိတက်နိုင်တဲ့ဘက်ကစာနာစိတ်နဲ့မြစ်တာထားပြီးဖေးမကူညီကြဖို့ဒီစီစဉ်လေးကနေတစ်စက်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာ။